Would you rather take comfort in the ordinary or open yourself to extraordinary experiences? See more than ever. V7 and V7 Plus with full view display. Vivo smartphone. အခုဖော်ပြပေးမယ့်အကြောင်းအရာကတော့ Android Phone နဲ့ Document Photo ဓာတ်ပုံတစ်ပုံကိုဘယ်လိုဖန်တီးသလဲဆိုတဲ့အကြောင်းဖော်ပြပေးမှာဖြစ်ပါတယ်။ Document Photo ဆိုတာကတော့ Whiteboard တွေ Business Card တွေအစရှိတဲ့စာရွက်စာတမ်းတွေကိုဓာတ်ပုံရိုက်တဲ့အချိန်မှာအသုံးပြုတဲ့စနစ်ဖြစ်ပါတယ်။ Document Photo စနစ်ကတော့စာပါနဲ့စာရွက်စာတမ်းတွေကိုဖုန်းနဲ့ဓာတ်ပုံရိုက်တဲ့အချိန်မှာဓာတ်ပုံရိုက်တဲ့သူကစာရွက်စာတမ်းတွေကိုအတည့်အတိုင်းမချိန်နိုင်တဲ့အချိန်မှာတော့စာရီကိုအတက်နိုင်ဆုံးအတည့်အတိုင်းဖြစ်အောင်ပြန်လည်းဖော်ပြပေးတဲ့စနစ်ဖြစ်ပါတယ်။ Document Photo စနစ်က Android Phone တို့ကများမှာတော့တစ်ခါတည်းပါဝင်လာတဲ့အခါမျိုးရှိပါတယ်။ဒါပေမဲ့ဒီစနစ်ကဖုန်းတိုင်းမှာတော့ပါဝင်တဲ့စနစ်မျိုးမဟုတ်ပါဘူး။ Document Photo စနစ်ကိုတချို့ဖုန်းတွေမှာတော့ PPT လို့သတ်မှတ်ပြီးသုံးစွဲကြပါတယ်။ Document Photo စနစ်မှာပါတဲ့ Android Phone တွေအတွက်ဆိုလို့ရှိရင်တော့ application ကိုထည့်ပြီးအသုံးပြုလို့ရပါတယ်။application ကိုထည့်ပြီးအသုံးပြုမယ်ဆိုလို့ရှိရင်တော့ Office Lens ဆိုတဲ့ application ကိုအသုံးပြုလိုက်ကြပါတယ်။ဘာဖြစ်လို့ဒီ application ကို recommend ပေးရသလဲဆိုတော့ Office Lens ကသုံးရတာလွယ်တဲ့အပြင်စုံစုံလင်လင်အသုံးပြုနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ Office Lens app ကို Google Play Store ပေါ်ကနေအခမဲ့ download လုပ်နိုင်ပါတယ်app ကိုဖုန်းနဲ့ထည့်ပြီးဆိုရင်တော့ application ကိုဖွင့်လိုက်ပါ app ကိုဖွင့်လိုက်ရင်ကင်မရာပွင့်လာပါလိမ့်မယ်ကင်မရာရဲ့အပေါ်ညာဘက်ထိုင်တာမှာ flash feature menu ဆိုပြီးတော့သုံးခုရှိပါတယ် feature ထဲမှာတော့ကိုတက်ပုံရိုက်မဲ့အမျိုးအစားကိုရွေးချယ်နိုင်ပါတယ် document whiteboard photo နဲ့ business card ဆိုပြီးတော့၄ခုရှိပါတယ်ကိုရွေးချယ်တဲ့အမျိုးအစားကိုရွေးချယ်နိုင်ပါတယ်ကျွန်တော်တို့အခု server တွေကိုဓာတ်ပုံရိုက်ကြည့်ကြပါမယ်